ချစ်ဆိုသည်မှာအလွန်ချိုမြသောအရာပါလားဟုတန်တန်မမတ်လှုပ်ခတ်ကြည်နူး၍ကောင်းတုံးမှပင်ထိတ်လန့်ခြောက်ခြားဝဲကောင်းသည့်စိုးရိမ်တော့ကသည့်ချိုမြမှုကိုပြုံးကနေဖုံးကွယ်အုပ်ဆိုင်ပစ်လိုက်ပြီးအချစ်ဤနောက်မှာအမဲတစီနာကျင်မှုနှင့်စိုးရိမ်တော့ကများကပ်ပါလာတတ်လိမ့်မည်ဟုတိတ္တဆပြုလာခြင်းတွင်ငွေအိမ်အတွက်အရာရာသည်နောက်ကျသွားပြီဖြစ်သည်သူပြန်မလာလင်ဘလို့လုံမလဲဟုအဆိုးဆုံးကိုတွေးကြည့်မိတိုင်းမျက်လုံးများပြဝေကမူးနောက်သွားရ၏သူလာတော့လာမှာပါចောင်းပိတ်ရဲ့ဆိုလင်သူပြန်လာမှာပါသို့တော့အတိအချိန်အထိဘသူမှမသိအောင်ငွေအိမ်ဖုံးဖိထားနိုင်ပါရဲ့လားအထူးသဖြင့်အဖေတိသွားလင်ငွေအိမ်သည်ရေပုံးထန်းကိုပခုံးညွတ်လူမတက်ထန်းလာရင်အိမ်ရှိရာသို့မောဟိုက်စွာတက်လာခဲ့သည်ညနေခင်းနေရောင်သည်ငွေအိမ်ကြောပြင်ကိုဆူဆူရဲရဲပူချစ်နေ၏တောင်ကမ်းပါးရံများမှဖြတ်ဖောက်ထားသောအတက်အစင်လူသွားလန်းကလေးသည်တော်တော်မတ်ဆောက်လာ၏လဲမကြအောင်ဖနက်မပါသောခြေဘဝဖြင့်ခြေကုပ်ယူ၍တက်ရသည်ဖြစ်ရာခြေဘဝများပူလောင်လျက်ရှိသည်နှစ်ဖူးမှကြလာသောချွေးများကိုပခုံးအောင်မှာခုထားသောတပတ်စအလုတ်ကလေးဖြင့်တုပ်ယူလိုက်၏အိမ်ဘက်သို့ခြေလန်းကျဲကျဲကလေးဖြင့်အပြေးထန်းလာစင်ပါပင်ထနောင်းပင်အောင်မှာမတ်တက်ရက်ဆောင်နေသောတစုံတစ်ယောက်ကိုငွေအိမ်မြင်သွားသည်ငွေအိမ်ဤမောဟိုက်တုံခါနေသောနှလုံးသည်လုံးဝရက်တန့်သွား၏အကိုခတ်တိုးတိုးရေရွတ်တန်ကိုသူမကိုယ်တိုင်ပင်ကောင်းကောင်းမကြားရပါငွေအိမ်သည်ရေပုံးထန်းကိုဖြုတ်ချလိုက်၏အကူလာတယ်အကူငွေအိမ်စီလာတယ်ပေါ့ငွေအိမ်သည်အတိုင်းအဆမရှိစိတ်သက်သာပျော်ရွှင်စွာသူ့ထံတိုးကပ်သွားရင်ဝမ်းနည်းနာကျင်မှုများအစ်စ်တဖန်ပြန်ခံစားရပြန်ပြီးမျက်ရည်တွေတွေကျမိသည်အမလီအကူလာမလာပါမလားလို့ပူလိုက်ရတာသို့တော်သူ့မျက်နှာမှာငွေအိမ်မျောလင့်ထားသည့်ကျဉ်နူးရိတ်ကျဉ်နာရိတ်များမတွေ့ရသည့်အပြင်တင်းမာခတ်ထန်မှုများပင်ပေါ်လွင်နေသေးသည်သူသည်ထနောင်းပင်ကိုကြောကပ်မိသည့်အနေအထားမှမပြင်းမဲလက်ပိုက်ကငွေအိမ်ကိုဒေါသတကြီးကြည့်နေခြင်းဖြစ်သည်မင်းဘာရီရှောက်လုပ်လိုက်တာလဲငွေအိမ်မင်းကို့အိမ်ကိုဘာကိစ္စသွားရတာလဲဖီဖီသိရင်ဘလို့ဖြစ်မယ်ဆိုတာမင်းနည်းနည်းမှမတွေးမိဘူးလားအိုးအကူရဲ့အပြစ်တင်ရလေချင်းငွေအိမ်ဆင်းရဲဒုက္ခတွေကိုအကိုမသိလိုက်လေချင်းကွယ်ငွေအိမ်သည်အကိုဒေါသမျက်လုံးများကိုမဝင့်မရဲကြည့်မိသည်အကိုဤပါလျက်သောနှခမ်းကလေးကိုချစ်မြတ်နိုးစွာကြည့်မိသည်ကြစ်လက်တံမာသောအကိုခန္ဓာကိုမြင့်မြင့်မာမာကိုတော့အာကိုတကြီးကြည့်မိသည်ကျမကိုစိတ်မဆိုးပါနဲ့နော်အကိုကျမမှာတိုင်ပင်စရာဆိုလို့အကိုတယောက်ပဲရှိတာပါကျမကိုအကိုတယောက်ပဲကယ်နိုင်တော့မှာအကိုရဲ့ကျမမာလေပြောရမိစကားကိုရှက်ရွံ့စွာဖြတ်ချပစ်လိုက်ပြီးတစ်ချက်ရှိုက်ငင်ကသွေးယူသွေးတန်းပြုံးလိုက်မိ၏ထို့နောက်မိမိဘိုက်ကိုမိမိငုံကြည့်ကသူ့ကိုတဖန်မော့ကြည့်မိပြန်၏အကိုကမျက်မှောင်ကျုပ်ပါငွေအိမ်ကိုစူးစူးဆိုက်ဆိုက်ကြည့်နေစေမင်းကိုကိုဘလောက်စိတ်ဆိုးရဲဆိုတာပြောမပြနိုင်အောင်ပဲကိုရီမှန်းချက်တွေမအောင်မြင်သေးခင်ဖေဖေတိသွားရင်ကိုဘယ်ဘဝရောက်သွားမယ်ထင်လဲမင်းဒီလောက်တော့တွတ်တက်လိမ့်မယ်လို့မင်းတိတက်လိမ့်မယ်လို့ကိုထင်ခဲ့တယ်အခုတော့မင်းကအယူပဲမင်းဘာလှုပ်လိုက်လဲဆိုတာမင်းကိုမင်းရောတိရလားငွေမင်းတိရလားဟင်ငွေအိမ်ကိုအဲ့လိုမအော်ပါနဲ့အဲ့လိုမအော်ပါနဲ့အခုရဲ့ငွေအိမ်သည်အကိုကိုမကြည့်ရသောကြောင့်ခေါင်းငုံကမျက်ရည်ဆက်များလိမ့်စင်းကြလျက်ရှိသည်ကျမဘာမှမကြံတက်လွန်းလို့လုံးမိလို့ရဟိုလေကျမမှာကိုဝင်ရှိနေတယ်တဲ့အကိုကိုဝင်သူ့နှုတ်ဖြားမှထူစကားသည်တအံ့တော်တိုးတိတ်စွာထွက်ပေါ်လာခြင်းဖြစ်သည်သူ့မျက်နှာမှဒေါသတွေလွန့်ပြဲကခြောက်ခြားတုံ့လှုပ်မှုတွေဝင်ရောက်လာကြသည်သူသည်ထနောင်းပင်ကိုကြောကပ်မိရာကရှေ့သို့ထွက်လာပြီး
ငွေအိမ်ကိုတွေးဝေးစွာကြည့်လေသည်ဟုတ်ပါမလားယင်ငွေအိမ်သည်သူ့ကိုတောင်းမှန်တူရှိုးသောအချီဖြင့်မဝင့်မရေကြည့်မိ၏ဟုတ်ပါရဲ့အကိုကြောင့်မစင်ကလက်တဲအတော်ကြီးတယောက်စီသွားဆန်းပြီးပါပြီတုံးလာရှိပြီတဲ့အကိုအဲ့ဒါကျမကိုကဲပါနော်အကိုသူသည်ရုတ်တရက်မျက်နှာပြက်ခါအင်အားရုတ်ရော့သွားသလိုပင်ချိနဲ့ရင်းရင်သွား၏သူငွေအိမ်ကိုမကြည့်ပဲဟိုးခတ်ဝေးဝေးကဆက်တွန်းတန်ညန်းစင်ကြီးများကိုလှမ်းကြည့်ကတိတ်ဆိတ်နေ၏သူမဤကိုဝင်ကိုအကိုဝမ်းသာစွာကျိုးစိုးမီမဟုတ်မှန်းတော့ငွေအိမ်တိပါသည်သို့တော့ယခုလိုစိတ်ပြတ်နွမ်းလျစွာမျက်နာလွှဲပြစ်လိမ့်မယ်လို့တော့မထင်ခဲ့မိပါပဝင်းကျင်သည်အကြာကြီးတိတ်ဆိတ်နေ၏ခဏကြာမှသူသည်ပဝင်းကျင်ကိုတတိယလာပြီးငွေအိမ်ဘက်လှည့်ကြည့်သည်ငွေဒီနားမှာဒီလိုရက်နေကြဖို့မကောင်းဘူးအိမ်ထဲသွားရအောင်ငွေအဖေအလောက်ကပြန်လာပြီလားဟင်အင်းလာလာအိမ်နဲ့သွားကြစို့ငွေအိမ်ရှိမှသူလှည့်ထွက်သွားသည်ငွေအိမ်သည်ရေပုံးများကိုထဘိုးဖြင့်ထန်းလျက်အိမ်ထဲသို့တည်ခဲ့သည်ထဘိုးဖြုတ်လျက်ဆင်းအိုးထဲသို့ရေလောင်းထည့်နေသည်ကိုသူကလှမ်းကြည့်ရင်လှေကားထက်ကျန်းပြင်တွင်လေးပင်စွာထိုင်ချလိုက်၏ဒီတော့ကိုဘာလုပ်ရမလဲငွေအိမ်သည်သူ့အနာမှဖြတ်၍အိမ်ပေါ်သို့တက်လိုက်ပြီးသူ့နောက်ဖက်ကကျန်းခင်းပေါ်မှာခွေရော့စွာထိုင်ချလိုက်သည်ထို့နောက်သူမ၏ဆန္ဒကိုခပ်ဖြည်းဖြည်းဖွင့်ပြပြလိုက်လေသည်ဒီတော့ကျမနဲ့အကိုယူချရအောင်နော်အကိုဘာသူထံမှတအံ့တောအာမေဒိတ်တန်သည်ငွေအိမ်ရှင်ထဲကိုနှဆိုင်စွာဖြတ်ဝင်သွား၏မင်းနဲ့ကိုနဲ့ယူရမယ်ဘယ်ဖြစ်မလဲငွေဘယ်ဖြစ်မလဲငွေအိမ်သည်ချစ်သူထံမှမမျော်လင့်သောညင်းပယ်မှုကိုကြားရသောကြောင့်မယုံနိုင်လောက်အောင်တုန်လှုပ်ချောက်ချားသွားလေသည်အကိုကိုစာမေးပွဲကနှစ်လပဲလူတော့တယ်အဲ့ဒါအောင်ရင်နိုင်ငံခြားကိုသွားပြီးစာမေးပွဲဖြေရအောင်ပါအထီးကအောင်ရင်ဘီလက်မှာနှစ်နှစ်ကျောင်းသွားတက်ရအောင်ပါမင်းနဲ့ကိုယူလိုက်ရင်ဖေဖေကကိုကိုဘာကျောင်းစရိတ်မှထောက်မှာမဟုတ်တော့ဘူးကိုတင်ကျင်တဲ့စာရီကိုလည်းကိုတင်နိုင်မှာမဟုတ်တော့ဘူးကိုခွေးဖြစ်ပြီပေါ့ဟာငွေရမင်းကိုနားလေစမ်းပါကွာငွေအိမ်သည်သူဤစိတ်ညစ်ညူးစွာညှိုးနှွမ်းနေသောမျက်နာကိုတနာကျင်နာစွာကြည့်မိ၏အကိုခွေးမဖြစ်ပါဘူးကျမအကိုကိုအလုံးလုံးချွေးမှာပေါ့ဟောဒီလက်တွေကိုကြည့်အကိုကျမအကျိုးဆွဲလေးလုံနိုင်တယ်တန်တယွန်းလေးတနိုင်တယ်ဒါမှမဟုတ်ရင်းနဲ့မြေမှာမြေပဲလို့ရောင်းရမလားကွင်းရရောင်းရမလားတော်ပါငွေရေကိုတို့နှစ်ယောက်လုံးအဲ့ဒီဘဝနဲ့မနေနိုင်ကြပါဘူးငွေအိမ်အနေငယ်ဒေါသထွက်သွား၏ငွေအိမ်ကနေနိုင်ပြီးသားပဲအကိုမနေနိုင်ဘူးလို့ပဲပြောပါအကိုရဲ့ဟုတ်တယ်ငွေကိုမနေနိုင်ဘူးငွေအိမ်လည်းမနေရပါဘူးကိုအခုစူးစမ်းနေတာကိုတယောက်ထဲအတွက်မဟုတ်ဘူးငွေမင်းအတွက်ပါပါတယ်မင်းနဲ့ကိုရဲ့ဘဝအတွက်မင်းဘဝကိုမင်းအိမ်မက်မက်ကြည့်လိုက်စမ်းပါချမ်းသာတဲ့မင်းကလေးတယောက်အဖြစ်အိမ်မက်မက်ကြည့်လိုက်စမ်းပါဟောဒီလိုအိမ်စုပ်လေးနဲ့မဟုတ်ပဲအင်ကြီးရခိုင်နဲ့ချောင်းဝိုင်းကြီးနဲ့မင်းစည်းသွားဖို့စိန်ခံကားကြီးနဲ့ရွှေငွေလှုပ်ဝှက်ရေသနာတွေနဲ့အင်္ဂလန်ဖြစ်ပကံခွက်ရောက်အစုံလိုက်အစုံလိုက်နဲ့ဟမ်ငွေရင်မင်းအိမ်မက်မက်ကြီးစမ်းပါငွေအိမ်ကမျက်လုံးလေးပြူလျက်သူ့ကိုမော့ကြည့်သည်ကျမတခါတခါတော့စိတ်ကူးရင်ပူပါရဲ့ရေနံတွန်းစားတထေးကြီးဦးမြတ်သားရဲ့ချွေးမအဖြစ်ရေနံတွန်းပိုင်ရှင်မကလေးငွေရင်အဖြစ်ဒါပေမဲ့အကိုရေဟင်အင်းမင်းဟာဘယ်တော့မှရေနံတွန်းပိုင်ရှင်မလေးဖြစ်မှာမဟုတ်ဘူးအဲ့ဒါတော့ကိုတတိပေးလိုက်မယ်ငွေမင်းနဲ့ကိုနဲ့လက်ထက်တဲ့နေ့ဟာဖေဖေကကိုကိုသားအဖြစ်ကစွန့်လွတ်တဲ့နေ့ပဲဖြစ်မယ်ရေနံတွန်းမပြောနဲ့ရေနံတစ်ဆက်တောင်ကိုမပိုင်ရဘူးတဲ့ဖေဖေပြောပြီးသားဒါပေမဲ့ငွေအကိုကိုကြည်စမ်းသူဒီငွေအိတ်မေးစီကလေးကိုလမဖြစ်မယူကမော့စီ၍ပြုံးပြလိုက်သည်အကိုပြီးလက်ကပြန်လာရင်ငွေအိမ်ကိုလက်ထက်မယ်အဲ့ဒီအခါငွေအိမ်ဘာဖြစ်လာမလဲသိလားနေပိုင်ဝင်ထောက်ကြောအရေးပိုင်ကြောဖြစ်လာမယ်အရေးပိုင်ဆိုတာငွေအိမ်သိရလားငွေအိမ်မျက်ရည်ဝိလဲစွာပြုံး၏အိုးသိပါရဲ့အကိုအရေးပိုင်ဆိုတာအကြီး
မြို့အုပ်တွေကတောင်ကြောက်ရတဲ့အီယာမပုပ်ကူကြီးပေါ့သူကားကြီးကအနဲ့ရောင်ကြီးလေသူခဟဟရီမောသည်ဟုတ်တယ်အကိုကအဲ့ဒီအရေးပိုင်ကြီးဖြစ်လာမယ်ငွေအိမ်ကအရေးပိုင်မင်းကတော်ဖြစ်လာမယ်ကိုတို့တလကိုလကဘလောက်ရမလဲမင်းခံမှန်းကြည့်စမ်းမငွေအိမ်ကရှက်စနို့အပြုံးဖြင့်စဉ်းစားကြည့်သည်ဟူ300လောက်ရမလားရဲ့အကိုသူအတန်ထွက်ရီမောကငွေအိမ်နှစ်ဖူးကိုလက်ညှိုးဖြင့်အတာတောက်လိုက်၏1500နဲ့2500ကြားမှာရမယ်ဟာတကယ်အဖေတွန်းတူးခတနေ့လင်ရှစ်ပဲတစ်ချက်ရသည့်ငွေကြီးကိုအစမြင်မြပွား၍မြောက်ကြည့်ရမည်ဟုငွေအိမ်မသိတော့ပေဒီတော့ငွေအိမ်အကိုတို့မယူသေးဘဲနဲ့တခြားနည်းစဉ်းစားချရအောင်နော်ငွေအိမ်သည်သူ့ရှိမှာကြုံကြုံကလေးထိုင်လျက်ဘာနည်းများရှိသည်လဲဟုစဉ်းစားကြည့်နေ၏ဒီတော့ကျမတို့ဘာလုပ်ကြမလဲအကိုပတ်ဝန်းကျင်မသိမှဖေဖေမသိပဲနေမှာငွေအိမ်ရက်ဖေဖေတိသွားတာနဲ့တပြိုင်တည်းကို့ဖူဝါကြီးတွန်းထိုးမောက်ခွန်ဖြစ်တော်မှာအခုကိစ္စကိုငွေအိမ်ဘသူ့ကိုပြောပြပြီလဲငွေအိမ်မျက်လုံးအဝိုင်းသားဖြင့်ခေါင်းရမ်း၏ဟင့်အင်းလက်တဲကြီးကလွဲလို့ဘသူမှမသိဘူးအဖေလည်းမသိဘူးကောင်းတယ်ငွေအိမ်သည်မိမိတို့ဘာလုပ်ကြရမည်နည်းဟုအကိုအားမျောလင့်စွာမော့ကြည့်နေသည်အဲ့ဒီလက်တဲကြီးစီပဲငွေအိမ်ပြန်သွားဒီကိုဝင်ကိုကျမတို့ယူလို့မဖြစ်ဘူးလို့တောင်းမှန်ပြီးသူ့ကိုအကူအညီတောင်းဖို့ဟင်ကိုဝင်ကိုသူတပြင်းတစ်ချက်ရှိုက်ခါခေါင်းငိုက်ဆိုင်ချလိုက်၏ဟုတ်တယ်ငွေအိမ်အဲ့ဒီအတွက်လိုအပ်မဲ့ငွေကြီးကိုမနှက်ဖန်ကြစိတ်ချရတဲ့လူတစ်ယောက်နဲ့အကူပေးခိုင်းလိုက်မယ်ဟင်ကျမကြောက်တယ်ငွေအိမ်မျက်လုံးများတွင်မျက်ရည်ပြည့်ရှံလာ၏သူမသည်ရုတ်တရက်ငိုမချနိုင်လောက်အောင်ပင်စိတ်ချင်းကြက်ကတုန်လှုပ်နေသည်ကြောက်နေလို့မဖြစ်ဘူးလေငွေအားလုံးအဆင်ပြေသွားအောင်လို့ပါသုံးလဆိုတာဘာအကောင်အထည်မှရှိသေးတာမဟုတ်ဘူး။ဘာဝေဒနာမှလည်းငွေရင်မခံစားရပါဘူး။အိုးဟင်းဟင်းကျမအဲ့လိုမလုပ်ရဘူး။အကိုကျမကိုရန်ကုန်ခေါ်သွားပါနော်။အကိုနဲ့တခါလေးလိုက်ခဲ့ခြင်းနဲ့။သူလှုပ်လှုပ်ရှားရှားဖြစ်သွား၏။ဟာဘယ်ဖြစ်မလဲငွေရဲ့။ကိုကကျောင်းဆောင်မှာနေရတာ။ဟိုမှာငွေအိမ်ကိုကိုပဲသွားထားရမှာလဲ။နောက်ပြီးဖေဖေတိတ်သွားရင်ငွေအကိုစကားကိုနားထောင်ပါကွာ။လိမ်မာစမ်းမှာဒီကိစ္စဖေဖေလုံးဝသိလို့မဖြစ်ဘူးငွေအိမ်သည်သူ့ကိုရုတ်တရက်ဖက်၍ရှိုက်ကြီးတငယ်ငိုချလိုက်လေသည်သူကငွေအိမ်ကိုလုံးတစ်ချစ်ကလေးကိုအตาရပြန်ပွေထားလျက်စိတ်မောပန်းစွာပင့်တက်အခါကရှိုက်တော်သည်ငွေအိမ်ငွေလေးအခုစကားကိုနားထောင်နော်၃နှစ်ဆိုတာအလွန်ဆုံးပါကွယ်၃နှစ်အတွင်းကိုတို့ပြပြရနေသွားရင်ရပါတယ်ဒီကြားထဲမှာဘာပြဿနာမှမပေါ်အောင်ကိုပြောတဲ့နည်းကအလွန်ထုံဆုံးပဲငွေရင်ကို့ကိုမော့ကြည့်စမ်းမအောင်ငွေအိမ်သည်သူ့ရင်ခွင်မှညနာခွာကသူ့ကိုဝမ်ပန်းတနေမော့ကြည့်သည်ကိုပြောသလိုလုံနော်လုံမယ်မဟုတ်လားကိုစိတ်ချမ်းသာအောင်လိုက်ရောလိုက်စမ်းမငွေရင်ရဲ့သူမတစ်ချက်ရှိုက်ငင်၍ခေါင်းငိမ့်လိုက်သည်ငွေအိမ်လေးမမေဆိုတာကိုသိပါရဲ့ကျေးဇူးတင်လိုက်တာငွေရင်ရေခုဘက်ကလုံးဝစိတ်ချနော်ကိုပြီးလက်ကပြန်ရောက်ရင်ငွေအိမ်ကိုပဲလက်ထပ်မှာတိလာသူမခေါင်းငိမ့်လိုက်ပြန်သည်သူကစိတ်သက်သာစွာရီမောလျက်ငွေအိမ်စပင်များကိုဖြေချပေးပြီးပြန်ထုံးတောင်ပေးလေသည်တခုတော့ဂရုစိုက်ပါနော်ငွေအိမ်ကိုတို့နှစ်ယောက်ဖြစ်ခဲ့ကြတဲ့ကိစ္စအခုလိုကိုဝင်ရတဲ့ကိစ္စအားလုံးဖေဖေမသိအောင်ထိမ့်သိမ့်ပေးပါဖေဖေတိသွားရင်ကိုတည်ဖို့ပဲရှိတော့တယ်နော်ဟုတ်ကဲ့ပါအကိုကျမနားလေပါပြီနားကျင်ကြည်ကွဲစွာပင်ထူကတိကိုငွေအိမ်ပေးခဲ့ပါသည်ထူညာ၌ငွေအိမ်သည်ရှေ့ဆက်ရင်ဆိုင်ရမည့်ဆင်းရဲဒုက္ခများလျို့ဝှက်မှုများတိတ်တဆိတ်အကုသူများကိုတွေးတောပြီးအိမ်မပြောနိုင်ချေငွေအိမ်ပင့်သက်ရှိုက်လျက်ဟိုဘက်ဒီဘက်ဆောင်းလှဲလိုက်လဲဝါချန်ခင်းကကြိုးကြိုးကြွိကြွိမြည်သွားတတ်၏ထိုအခါအင်းရှိဖျားစင်အောင်မှအဖြစ်ချောင်းဆိုးတံကိုကြားရတက်လေသည်ပူပင်တော့ကသည်ငွေပုံသာရှိအဝါရောင်တိုက်ကြီးတို့ဘယ်တုန်းကမှရောက်မလာခဲ့သလိုပင်လရောင်အောင်၌ချမ်းဝိုင်းကြီးတစ်ခုလုံး
တိတ်ဆိတ်ငြိမ်သက်နေခဲ့၏သို့သောထိုအိမ်ကြီးတွင်လည်းငွေအိမ်လိုပင်အိမ်မပျော်ပဲစိုးရိမ်ထိတ်လန့်နေသူတယောက်ရှိသည်မင်းခေါင်သည်ငွေအိမ်ကိုစိတ်ချစွာအိမ်ပြန်ခဲ့ရမှယခုညမှထိုအကြောင်းကိုစဉ်းစားမိပြန်တော့ပူပင်တော့ကရီဖိစီးလာပြန်သည်ဒီကောင်မလေးစိတ်မချရပါမလားတယောက်ယောက်မှတဆင့်ဖီဖီတိသွားမည်လားဖေဖေတိတော်လဲသူသည်အတွေးကိုပင်ကြောက်ရွံ့တုံလုံးစွာဆက်မတွေးရဲပဲမျက်စိမှိတ်ထားလိုက်မိ၏ဖေဖေတိတော်လဲမိမိနှစ်ပေါင်းများစွာစူးစားခဲ့ရသည်များအားလုံးတဲတဲရည်သွန်သလိုပျက်စီးသွားတော်မူအိမ်မက်တစ်ခုအကောင်အထည်ဖော်ဖို့နှစ်အနည်းငယ်သာလိုတော့သည့်အချိန်တွင်ကဲ့၍ပျက်စီးသွားပါကမင်းခေါင်အတွက်ဘဝသည်ရှင်လျက်နှင့်တည်ဆုံးရတော်မူငါဘာဖြစ်လို့ဒီလောက်မိုက်မဲခဲ့မိပါလဲသူသည်အိရာမှဗျုံးကနေထထိုင်လိုက်သည်အမခင်မင်းမေ၏ဧကန်းရှိရာသို့ခြေတံဖွားဖွားဖြင့်လျှောက်လာခဲ့၏တကားခောက်တန်တက်တက်ကြားရစဉ်ကခင်မင်းအိရာမှမနိုးသေးပဲအခန်းထဲဝင်လာသည့်ခြေတံကိုကြားရမှနိုးလာသည်ဟုထင်၏မမခင်မင်းသည်မင်းခေါင်၏အတန်းကိုကြားတော့ဗျုံးဆူထထိုင်ကခေါင်းရင်းကမိခလုတ်ကိုဖွင့်လိုက်၏ဘာလဲဘာလဲသင်မစိတ်သွားရတော့မလားဘဏ္ဍနာကြီးရှူတိုးတိုးမမထို့နောက်အံ့ဩနေသောခင်မင်း၏အနာသို့မင်းခေါင်ဝင်ထိုင်လိုက်၏စပွဲတင်နာရီမှည7နာရီကိုပြနေသည်ဒါဖြင့်အစောကြီးရှိသေးတာပေါ့မင်းခေါင်၏မျက်လုံးမှာအိတ်ချင်မူတူပုံစံမရှိတောက်ပလျက်ရှိသည်မင်းခေါင်မအိပ်သေးဘူးပေါ့မမကိုကျွန်တော်စကားနည်းနည်းပြောချင်လို့ကျွန်တော်တို့အောက်ဆင်းပြီးခြံထဲမှာလမ်းလျှောက်ကြရအောင်မင်းခေါင်ကတူတူကလေးပြောရင်ဖိဖိအခန်းရှိရာသို့နားဆွန့်လိုက်သည်ဒီလောက်ဆိုခင်မင်းသဘောပေါက်သွားပါပြီတိုက်အိမ်နှင့်မျက်ခင်းပြင်သည်လာရောင်အောက်တွင်တောက်ပပြားလေးလျက်ရှိသည်နှင်းမှုံများတပွဲပွဲကျနေရာခင်မင်းကမိမိကိုယ်မှအနှွေးထည်ကိုစိတ်ပိတ်လျက်လက်ပိုက်လိုက်တော့လဲမင်းခေါင်ကတော့တကလအင်းဤတထက်သေးဝှက်လျက်ချမ်းအေးသည့်အမှုအရာမရှိပေသူတို့နှစ်ယောက်ချမ်းတောင်းတို့လမ်းလျှောက်လာကြသည်မျက်ခင်းဤဆူဆွတ်သောနှင်းဆက်အတွေ့သည်အေးစိမ့်လျက်ရှိသည်မင်းခေါင်သည်တိုက်အင်းစီတို့ပြန်လှည့်ကြည့်ပြီးနောက်ခင်မင်းအားခဏစိုက်ကြည့်လိုက်သည်ဟိုတလောကဒီအိမ်ကိုလာတဲ့ငွေအိမ်ဆိုတဲ့ကောင်မလေးကိုမမတွေ့လိုက်လားအင်းအဲ့ဒီကောင်မလေးအိမ်ကိုမမတိလားအိုးဘယ်တိမလဲမောင်ဥပခင်တိတယ်သူ့ကိုလိုက်ပို့ခိုင်းဟင်ခင်မမောင်လေးကိုမျက်လုံးအဝိုင်းသားဖြင့်မော့ကြည့်လိုက်ဤဟောဒီပတ်ဆက်200ကိုသူ့ကိုသွားပေးပေးပါမင်းခေါင်ကတက်ကလက်အင်းဤအိတ်ထဲမှငွေစက်ကူများကိုထုတ်ပြီးခင်မလက်ထဲထည့်လိုက်သည်ဒါဘာလုပ်ဖို့လဲမမသူ့ကိုပေးပေးရမှာလေဒီလောက်ငွေအများကြီးမင်းဘယ်ကရသလဲမင်းခေါင်ကစုတ်တစ်ချက်သက်ဤဩအရေးတဲမှာဗျာကျွန်တော်ရန်ကုန်ကျောင်းစီထဲကပေါ့မမရဲ့အိုးဒါဖြင့်နောက်လာမှာမင်းငွေပြတ်နေရင်ဘယ်နဲ့လုပ်မလဲမင်းခေါင်ကသူ့လက်စွပ်ကိုခင်မင်းမျက်စိရှိကပြသည်အဲ့ဒီအခါကျရင်ဒီစိန်လက်စုပ်ကိုဖျောပြမှာပေါ့အဲ့ဒါကရေးမကြည့်ပါဘူးမမဒီငွေတွေကိုမနှက်ဖန်သူ့ကိုသွားပေးပေးနော်မင်းခေါင်အတန်းမှာတောင်းပန်သည့်အရေးအငွေတစ်စက်မှမပါအမိတ်ပေးလို့ဟန်အနေထားမျိုးဖြစ်သည်ဘာဖြစ်လို့သူ့ကိုဒါရီပေးရမှာလဲအကြောင်းရင်းကိုမမသိချင်တယ်ခေါင်းမစွာခင်မင်းစွတ်မေးမိသည့်အခါမင်းခေါင်ကသူ့လက်ဖွာထဲသို့လက်သီးဖြင့်ခက်ဆက်ဆက်ထိုးရင်းစုတ်တစ်ချက်တက်ပြန်သည်ထို့နောက်စိတ်လျှော့လိုက်ကခင်မင်းဤပခုံးနှစ်ဖက်ကိုဖွားဖွားစုတ်ကင်ကညနေချင်းဆိုင်အတိအချာကြည့်ဤမမဂတိတစ်ခုပေးမလားဘာဂတိလဲကျွန်တော်အခုပြောမယ့်စကားတွေဖိဖိကိုသွားမပြောဘူးဂတိပေးခင်မင်းမျက်လုံးပြူးသွားပါသည်ဖိဖိကမေးရင်ရောဖိဖိကဘာလို့မေးမလဲမမသာသွားမပြောရင်ဖိဖိဘာမှမေးမှာမဟုတ်ဘူးโอ้ไม่ผิดป่าวเปียดิ
ที่กี่สาวมาม้าอุปโภคลมาพี่บ่าวต่อจ้าเมื่อข่าวว่ากางอุกพ่อไปจะพัดเละตัวดีเขมิ้นส่งพี่เช็ดตะคุชาลายมองเลยมาม้ากระตีปีเลยพี่พี่อุมาพี่อุมองมาชีเลยแค่แครีกูมาม้าอุปเปียบ้าเมื่อข่าวว่าเขมิ้นเล็กกูสวยปีแดนลี่สีตัวขอตัวอีนายเอาอดูไทมิจารอมาคัดดูดูพุ่นเปียวดีดิเกสารีพี่พี่ตีตัวเองจะนอนจ้องเสร็จแต่ลูไม่ยารู้พี่พี่ก็จ้องเสร็จมาทายจะนอนลูเจเน่ไอซีเอสเลยไม่ยารู้มามาตีบาร์เองเนาะตีบาร์เองเมื่อข่าวดีขณะอายุนี่ปีมาเปียวเมย์เปียวรอเทตูจีเปียวชาลัยมวยไอ้มาโกเวนชินี่เลยไอ้ที่โกเวนกูจะนอนไม่ชูนายมูเขมินอีมีนามาหนุ่ยคะแนนปูตัวอีเขมินทายามาเพียงคะแนนท่ายังมีปีเพียงนี้ดีพยายจะนอรู้เด็กงูเอี้ยกูเห็นฮะมังลีเอต้าเห็นลูกมังลีก็เห็นคันไล่ปีรู้ต่อเขมินไม่ยอมจีมาเขมินชิลล่าสวาตัวมังลีดีไม่มาจะยาวเนี่ยดีมั้ยเจนี่จวนเห็นเขปีหูเขมินไม่ยอมยับปะมังลีอีผิวเส้นแต่เชื่อมมั้ยเบรงก็สาวิเปียกเวียนนวลเขยาเลยมังลีดีเขมินไม่ตีไหนเนาะอยากจ่ายเดียวพี่เขยบีบอดีงวยเนี่ยอดีเกสาวซีเซียมามามาอะไรงวยเองมามาจ้องอาปีไรเปล่าจานเนี่ยเมียงอ่ะมันนับแผ่นเปล่าไหมเมียงข่าวว่าเขมินกูมอจิตีฮู้เจเปล่าไหมมามาพี่พี่ไม่ยอมติงอ่ะมาพี่เขยจะนอนเปล่าไหมถ้าจังมามาอู้กูนี่จ้องยาระเปล่ามามาก็เลยบีจะนอนยองจี้ยาไหมตูดูมีอาชีพมาโมเลยเขมินดีไล่คะแนนวันตาจีนูตัวอีดีตะขาเขมินดีมองเลยอีอาโกมูโกแขยามิอามาจีบวาตัวยาวปีเอ็มแต่มาหน้าจีลาตอมองเลยดีดีตะขาโรเขมินอีเกตเจมูโกตนาสะพวยเป็นลูแอนนี่บีอีอขุนเจดีเขมินมีลิงเขปูตอขุนเจพิบปาดีทาบิเมมองกาวมาลีกาลูตะขาชอบเปียวเองเพเพตีตัวอุเมအဲ့ဒါဆိုရင်မမတို့ဒုက္ခပဲမင်းခေါင်ကဖြင်းညင်းစွာမတက်ရက်လိုက်ဤသူအတလောက်မိုက်မှာမဟုတ်ဘူးသူအဲ့လိုရှောက်ပြောရင်လေကျွန်တော်ဘက်ကခခတီတီညင်းရတော့မှာပေါ့ဖေဖေမယုံမှုအရေးကြီးတယ်လေမမငွေပေးတာကိုဖေဖေမမြင်ယုံမကားဘူးဘသူမှကိုမသိမှဖြစ်မယ်တော်ကြဆက်ဆက်ကြည့်လို့လူတွေရိမ့်မိသွားရင်အေးအေးမမကိုစိတ်ချပါပြီးရအောင်မမကြံမမယ်ကွယ်ကျေးဇူးတင်လိုက်တာမမရဲ့မင်းခေါင်ကခင်မင်းအားပြုံး၍ကြည်လီသည်